ဖိုးလက်ပါသုံးမကျော်ဖြစ်တဲ့အတွက်တမက်ရတော့ဖိုးလက်ပါဝေးပါတယ်1 4 wa ya ga 4 wa ya ga hey mau dulu dia tinggal go 2 wa 2 4 wa အားလုံးမင်္ဂလာပါဆိုရင်ရှိရင်ဒီနေ့တို့မောင်တရားဆိုနဲ့ကျွန်တော်ဒူးလေးလို့ဆိုရင်ဖြစ်အားလုံးပါအမတူဖို့ပါမင်္ဂလာပါ4 2ပါဒါဘူးပေးဒါလားယူပတ်လူမိုက်လားလူမိုက်မပါဘူးခက်ခိုက်တယ်လို့ဒါတောင်းရတူတာအတန်းတူတာအော်အဲ့နာနေတော့ကြပါဟာတူဖိုးပါအခုမှအသိလေကွာဖေးတိလေကွာလေ3400မင်္ဂလာပါဟုတ်ကြာပြောင်းနောက်စီခရုံပြောင်းခေါင်းချုပ်ခေါင်းချုပ်နဲ့ခေါင်းချုပ်နဲ့လောက်လောက်ပြောင်းယူကလေးဟုတ်တယ်ဒူးဆရာလေကွာကြာပါတယ်3 4ပါ3 4ပါဗျာနော် 1.8 ကျင်နေပါဟုတ်ပြောင်းနေနေအပီတာဆိုပြောင်းတကယ်ကြည့်ပြီးခေါင်းချုပ်နဲ့စပင်မော့တယ်တစ်16ပဲဘယ်မှာမတ်5 4 4 4 over 4 over ဟုတ်လို့ဘယ်လာလာလာအဲ့ဒီပြောနေပါကျွန်တော်ပြောနေပါဒီကဥပြောင်းပွဲကြီးဥပြောင်းပွဲတစ်ချိန်ပဲဆိုဥပြောင်းပွဲဟေးဒီပွဲပြင်ပွဲဒီချိန်ဟောပါရောဟောတော့ဟောကိုမင်းရောက်နေပါပြီကောင်းလိုက်တယ်ဝင်ရတယ်ဟောဟိုအော်ပါပဲဟိုအော်ပါဟုတ်တယ်ဗျပြန်တော့လိုက်နေတယ်ကိုကြီးဘာကွင်းလေးဆိုနှစ်ပတ်လောက်ဆောင်မယ်ဘယ်ကွင်းလေးဆိုကျွန်တော်เนาะဒါအချိန်ကရန်ကုန်မှာ6000လောက်ဝင်ဗျ6000က6000က6000ကဘုံကွင်းပါအာ5 4ပါပြောရင်ကျွန်တော်ပါရန်ကုန်ပါဝင်းအောင်ရဲ့ချက်ပြန်တမတ်ရတော့ပါတယ်မဖိုက်ဖို့ပါဆာဝဲရပါဘူးခင်ဗျဒီကငါ့ဘုလိုက်ဟုတ်လားတော့4000ဟုတ်ကိုလူလာမယ်တာငါတော့4000ဝဲ4000ဝဲခွာရဒီဝဲငါပုံမိုက်ရောခင်ဗျဒါညက်တယ်ဒါညက်တယ်တော့ဝဲတာမော်ဒီကောင်တင်ရပါဘူးလို့ရေငါဘောလို့မာနာဝဲနေရီလာကြည့်လို့ရတော်တယ်မရအောင်မရတော့ဘူးကွာတော်တယ်ကွန်နဲ့ကွန်ဆယ်ကွန်ဖြစ်သွားပြီနော်ကွန်ဆောက်ကင်က18ပါဝေးပါတယ်4 5ပါမှ4 5ပါဗျာနော်5 over 5 over တော်တယ်ငါမဝင်းအောင်ငါမပါဗျာနော်ဒါတော်တယ်ကဝင်းအောင်3မှတ်ကျော်နေတော့နေရဖြစ်တယ်ဗျာနော်အခုတော့အမှတ်တူသွားပါပြီရလိုက်ပါရာလူပါဟေးဒီကတည်းကလူစားလူစားဒီကဘာမကန်စိုက်ခွေစိုက်ခွေမကန်မှာနော်ဒီတော့စိုက်ခွေမကန်မှာတိုးကြီးတော်တော်လေးပါပဲတိုးကြီးနဲ့မကြီးတော်တော်လေးပါနော်ရန်ကုန်ဘက်ကလာတယ်ဆိုလို့ရှိရင်ဒီအောင်ချမ်းကနိုင်ငံနဲ့ချမ်းကနော်ဖြစ်စောက်ခွေလာရဲ့ဘယ်ကလာရဲ့ဆိုလို့ရှိရင်ရမ်းပဲကြားပါပါနော်ဒီကဘီယောင်းက
三十年没见了。啊，我养了，到天白天也要来几下嘛。南东呀，你屋里乖，没进乖了，喏。那另外是，我养那乖瘦那里，咱们到天都没叫呢。前我妈她说都没叫瘦呢，是不？哦，好嘛嘞，喏。拜，好嘛喂。好嘛嘞，不要。快，我吧呗。没快，我吧。我要什么这里边？没十块吧？十块吧。这里，这里。这吧的。seven 快吧。看买后的吧，那你让我估估嘛。seven 快吧。没 seven 快吧。好的，多谢挂。别接了，是嘞。seven 快吧 ，Hello 喂，喂一把啦，喂也蛮累嘛的，喏，你先弄块嘛吧，喂一下，买 seven 快吧。哎，快吧 ，OK 吧，阿皮吧。做贸易，今天嘛是超低息，可能过年了。啊，这我们哪里吧？我这个在晒。喂！没飞吧？喂，没听到的，我讲东没做被套了。他家的，没十一吧？啊，我也吃了四吧，那这我也吃点嘞，多点嘞，就我的拉面。我呢，零百零的搞起来，我也吃吧嘞，搞起来三百多点，三百八。白白的呀，盐白白的呀，好啊，多少？没地方家喏，弄点白的盐鸡吧，喏，这就一。Hello。买 seven 一包。seven 一包。这边都得。这边白白的起来了，这叫。奶奶白的起。Hello。买。哎呦哇！我们进来一遍喏，到底什么样的？我们进来嘛？哎，阿弟，我们进来的。那哎呦哇！我们在哪里？我们路尼瓦嘞？我们路也走到阿鲁莫西了，走路。我弟不会被进来走了。阿弟不会。没拉丢，没拉丢。哎，我叫所以，这种阿弟嘛，那古代嘛，切别的。三十这边，喏，到底三十点八块元喏。买哎，好吧。嗯，那我们吧。我这里朋友嘛，没来。你们欢迎我们进来。
်ဟုတ်နော်ပါလို့တဲ့ဘာလို့ဝေးဟုတ်โอเคမတ်အေးအော်စာပေးချိန်မောင်းတော်တယ်တော်တယ်ပါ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 ဦးလေးတော်ပါမချက်ပေါက်လို့စီမာလို့ချက်ပေါက်ချက်မေးကြည့်လိုက်ပြန်ရလို့ပြန်ရလို့မရဘူးဘာမှမရဘူမတ်8 over စာပေချိန်ပါဗNine eight ball, so then the match start right now. Hello, Julia, start here. Blue level. Come on, come on, come on. Come on, come on. The match nine eight ball. Nine eight ball.ချင်းပွဲတွေအခုစပြီဆိုတော့တဲပွဲတွေကတော့ဖြစ်တော့မှာเนาะအဲကြားထဲမှာဆက်ပွဲတွေဖြစ်မယ်တဲပွဲတွေဖြစ်မယ်เนาะအဲချင်းပွဲစပြီဆိုတော့เนาะဘယ်လိုပုံစံလဲဘယ်လိုနေရာချင်းပွဲတွေကအနည်းဆုံး7နိုင်တော့မှာဖြစ်ပါတယ်ချင်းပွဲတွေတော့မရှိတော့ဘူးဟေးမလက်အိပ်ပါလက်အိပ်ပါဘာမှမလုပ်ဘူးဘိုးကြီးလိုက်ရိုက်နေဘူးလက်အဲတိုင်းတော့ပြန်ပြောလို့ရတယ်ဟေးပြောလို့ရအောင်ဟုတ်ပြန်နေไหนมันก็ไม่ขึ้นมาอ่ะนะเป้เนี่ยอีกตัวนึงก็เป้ส่วนแล้วอ๋อตัวนี้ขัดกันนะเนาะเป้อ่ะตัวนึงสเตเดียมဆိုပြီးอ่ะดูขัดไปอ่ะไลน์แชร์ลิงก์เนี่ยอัพไปโลยได้เนาะตัวนึงก็ไม่รู้ว่าเราไม่รู้อ่ะถ้าเราไม่รู้อ่ะล่ะอ่ะแม่ทูไอ้บาကျောင်းစားပေးအခွင့်မှာနော်ကျောင်းကောင်းချုပ်တွေထုံးမယ်လို့ပြောတာပဲဟောဘေးကြီးကတ်ထုတ်နေတာမှတ်ကြည့်ပါလားဟုတ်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 တယ်ဒိုင်းအောင်နာဆပ်ပလိမ်မှာ point 8ပါမှတ် point 8ပါထုတ်သွားလိုက်တာတဲ့ငါတော့ဘာကြီးတန်ခတ်တယ်ဒီဘူးဒီလိုရေဒီဆုံးတော့ပါဗျာတော်တဲ့အနိုင်ရရှိတော့ပါတယ်နော်ဒီပွဲမှာတော့လုံးဝမှတ်10မိနစ်အနိုင်ရပါတယ်ဒီပွဲမှာတော့တော်တဲ့ပြက်ပြက်သားသားအနိုင်ရရှိတော့တာတွေ့မြင်ရပါတယ်ဒုတိယပွဲတော့ဘယ်တဝဲဖြစ်မလဲတော့မသိဘူးနော်အားလုံးပဲပြေးတာပါဟုတ်တယ်တောင်တရဒူကိုသူ့မေးကြပဲဗျာဒါပေမဲ့ဝင်းအောင်လည်းကောင်းပါလေနော်ဆွေချင်းလုံးမှဖြတ်တော့ဆိုအမှတ်မပြတ်ဘူးလေနော်ဒါဒီမှာကိုင်းစိတ်နဲ့လည်းပါမယ်ဝင်းအောင်လို့ပြောတယ်ကိုင်းစိတ်နဲ့လည်းပါမယ်တောင်တရကိုပြောင်းမယ်လို့ပြောတယ်ပြောင်းပွဲလာတော့မယ်ဗျာနော်မစီလာရေဘောလုံးတော့ဒီပွဲဖြစ်မလဲတော့မသိဘူးကဲပွဲရဲ့ခက်ပြစ်လို့ရှိပါတယ်ကဲလည်းတီတီကဲပွဲကဲပွဲကြီးကတော့များတယ်ဗျာနော်ကဲပွဲနောက်ထပ်လည်းရှိတယ်နောက်ထပ်ပွဲတွေလာတယ်ဆာဗစ် open နေနော်ဥပြောင်းညာဆိုတညာလုံးကျင့်ထားတာသူလေးပဲနေတော့ခေါင်းချုပ်တယ်ဟုတ်လားအလုံးချစ်သူအများကြီးတင်ပါလေဗျာနော်ကျွန်တော်ဘာရင်ချစ်သူပေးအားပေးကြတဲ့ပိတ်တဲ့တယောက်ချင်းနေတိုင်းအကိုရောညီရောတကယ်ဆုံးတော့အားလုံးချစ်သူအများကြီးတင်ပါလေအလုံးဘာလို့ဒီလာနေလဲခင်ဗျာကောင်းထုတ်လေလာမှာဟုတ်တယ်ဝင်းအောင်တော့ပြတ်မဲ့တော့၄သားဖို့ကောင်းတယ်သိကြဘာလို့လဲတော့တော်သေးကိုတော်ချနေတာသူနိုင်နေနေချင်းလို့ဆက်ဆက်တာတော်သေးဘယ်အောင်မှလာချရင်သုံးမကျော်ပြီးမယ်သူ့နေရာမှာလိုက်ချတော့ဘယ်အောင်ချပြီးမယ်ဝင်းအောင်ရံမွေးပြတ်လာတော့တော်သေးကိုခတ်ဖို့လာဘာမကြည့်ဘူးကျေးဇူးအများကြီးတင်ပါတယ်ဗျတော်လေးဘယ်ပွဲချမှာလဲတော်သေးနိုင်ပါပါလေ15မိနစ်ပါဘယ်လိုပွဲလာပြောင်းစားပြီးပြောင်းတော့ပွဲโอเคအားလုံးပဲကျေးဇူးပါနောက်တော့ပွဲတွေလည်းအားပေးပါ